ဒီသင်ငန်းစာမှာတော့ဂီရိုကဒီပေါ့နော် content marketing strategy ရဲ့ပထမအဆုံး W ဖြစ်တဲ့ why အကြောင်းကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ဂီရို why ဘာကြောင့်ဒီ content ကိုဂီရိုဖန်တီးရတာလဲအဲ့တော့ why ဆိုတဲ့အဓိပ္ပာယ်ဒီဂီရိုဘာကြောင့်ဒီ content ကိုဖန်တီးရလဲဆိုရယ်ရည်ရွယ်ချက်ပန်းနိုင်မှာအဲ့တော့ဂီရိုက objective goals ဖြစ်ပါတယ်အဲ့တော့ objective ဖြစ်ပြီး goal ဖြစ်ပြီးအတူတူပဲကဲတို့ဒီစကားလုံးသုံးလုံးလေးတွေကိုရေးပေးထားတာကတချို့နေရာတွေမှာ goals လို့သုံးတယ်တချို့နေရာတွေမှာ objective လို့သုံးတယ်ကဲတို့ဥမာ Facebook မှာကဲတို့ကြော်ညာတွေလုပ်တဲ့ခါမှာ posting လုပ်တဲ့နေရာမှာ goals လို့သုံးပြီးတော့ AD လုပ်တဲ့နေရာမှာ objective ဆိုပြီးတော့ရွေးခိုင်းပါတယ်အဲ့တော့ကဲတို့ကဒါဒီစကားလုံးကိုမြင်တာနဲ့ဘာကိုလုပ်ရမလဲဆိုတာကိုတန်းသိဖို့အတွက်ကဲကဒီလိုရေးပေးထားတာဖြစ်ပါတယ်အဲ့တော့ကဲတို့တွေက content တစ်ခုကိုဖန်တီးရတဲ့နေရာမှာ goals တွေ objective တွေချမှတ်ကြတယ်ဒါ content တွေမဟုတ်ပါဘူးခင်ဗျို့ဘာအလုပ်ကိုလုပ်လို့ခင်ဗျို့က goals တွေ objective တွေကိုချမှတ်ရမယ်အဲ့လိုရည်ရွယ်ချက်ပန်းနိုင်ရှိမှအဲ့ပန်းနိုင်ကိုရောက်အောင်ခင်ဗျို့ဘယ်လိုလှုပ်ဆောင်ရမလဲဆိုတော့ခင်ဗျို့နီးလန်းတွေကိုခင်ဗျို့ဆက်ပြီးတော့အစီအစဉ်ဆွဲလို့ရမယ်သိမိဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ခင်ဗျို့ကဒီ objective goals တွေကိုချမှတ်ပါတယ် content တွေကို create လုပ်တဲ့အခါမှာပေါ့နော်ချမှတ်တဲ့ objective တွေနော် goals တွေကအများကြီးရှိတယ်အဲ့ဒီထဲကနေမှကြီးကဒါအသုံးပြုမှုများတဲ့ objective goals ကိုကြီးပြောပြပေးမှာဖြစ်ပါတယ်အဲ့ဒီအခုကြီးပြပေးတဲ့အထဲကနေကြော်လွန်ပြီးတော့ကိုယ့်ဘက်ကိုစိတ်ကြိုက် goals တခုချချင်တယ်ဆိုရင်ရပါတယ်နော် okay အဲ့တော့ number 1ကကြတော့ increase brain awareness လူသိများစေခြင်းလို့ဒီ content ကိုဖန်တီးတာကြီးတို့ခုနပြောခဲ့တယ် brain awarenessဖြစ်ချင်လို့ကိုယ့်ရဲ့ brand ကိုလူသိစေချင်လို့ကေတို့ content တွေကိုဖန်တီးတာเนาะအဲ့တော့ brand awareness ရခြင်းကေပြောထားတယ်ဘယ်လို content မျိုးကိုဖန်တီးရမလဲဆိုရင်ကိုယ့်ရဲ့ product အကြောင်းကိုရှင်းပြထားတဲ့ဒီ content ကိုယ့်ရဲ့ company background နဲ့ profile တို့အကြောင်းကိုရှင်းပြထားတဲ့ content ကိုယ့်ရဲ့ product အကြောင်းကိုအသေးစိတ်ဖော်ပြထားတဲ့ content အမျိုးအစားတွေကိုမှeducate လုပ်တဲ့ပုံเนาะပညာပေးတဲ့ပုံဒါမှမဟုတ် information သတင်းအချက်အလက်ပေးတဲ့ပုံတွေနဲ့ကေတို့ဖော်ပြပေးရပါမယ်။များသောအဖြစ်ကေတို့ဒါ blog ပုံစံလေးတွေကေတို့ရေးကြတယ်ပေါ့เนาะ။အဲ့တော့ဒုတိယအနေနဲ့ကတော့ကေတို့က generating traffic လူအကြည့်များစေခြင်းလို့လူအကြည့်များစေခြင်းလို့ဒီ content ကိုဖန်တီးတာ။အဲ့တော့ကြောင့်မလို့များသောအဖြစ်လူတွေကတော့ဒီပေါ့နော်ဒီအမျိုးအစားနဲ့ဒီ content goals ကိုချမှတ်တဲ့အခါမှာဆိုရင်လူကြိုက်များတဲ့အရာတွေကိုပြောတာဗီဒီယိုတွေဖန်တီးတာနောက် post တွေပေါ့နော်အရန်ကို trending ဖြစ်နေတဲ့အကြောင်းအရာတွေကိုဖန်တီးတာမျိုးတွေလုပ်ကြပါတယ်အဲ့တော့ကေတို့က generating traffic ရဲ့သဘောတရားအကြည့်များစေခြင်းနဲ့လူကြည့်များစေခြင်းနဲ့ဆိုတဲ့သဘောကကေတို့ reach များများပေါ့နော်လူများများစီရောက်မှလူအကြည့်များမှာပါအဲ့အတွက်ကြောင့်မလို့ကေတို့ကဒီခုနပြောသလိုလူများရှိရောက်ချင်ရင်လူများများ share တဲ့စကားလုံးဖြစ်တဲ့ဒီ keyword တွေယူပြီးတော့သုံးတာနောက်ပြီးတော့ကေတို့ဒီလူတွေအကြည့်များတာပေါ့နော်အခု content တွေမှာဆိုရင်လူအကြိုက်များဆုံးကစာဖတ်တဲ့စာရေးသူတို့က video တွေကိုကြည့်ရတာပို့ပြီးတော့ကြိုက်တယ်အဲ့တော့ videoconcept တွေကိုအသုံးပြုတာနောက်ပြီးတော့အခု training ဖြစ်နေတယ်ပေါ့နော်လူတွေအတွက် knowledge လဲရမယ့်အကြောင်းအရာမျိုးတွေကိုဖန်တီးတာစတဲ့ content ပုံစံအမျိုးအစားတွေကိုကေတို့ကဖန်တီးလို့ရပါတယ်အဲ့တော့လူများများကြည့်ချင်ချင်လူများများမြင်အောင်လူများများ share တဲ့နည်းကိုပဲသုံးပါနောက်တစ်ခုကတော့ကေတို့ lead generation အဲ့တော့ content တွေကိုကေတို့ဖန်တီးရခါမှာ lead generationcustomer ရဲ့စိတ်ဝင်စားမှုကိုရအောင်လုပ်ပြီးတော့အချက်အလက်တွေကိုပြန်လည်ရယူဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လေကေတို့ content တွေကို create လုပ်ကြပါတယ်အဲ့တော့သူ့ပုံစံကဘယ်လိုမျိုးလဲဆိုရင်ကေတို့အကြောင်းအရာတစ်ခုကိုမျှဝေလိုက်တယ်အဲ့အကြောင်းအရာကိုသဘောကျတယ်ပို့ပြီးတော့အချက်အလက်တွေကိုသိချင်တယ်ဆိုရင်ကေတို့ကဒီအချက်အလက်တွေရယူဖို့အတွက်ကိုယ့်ရဲ့အချက်အလက်တွေကိုပြန်ပေးရတာပါဥပမာအဖြစ်ကေတို့အခုပေါ့နော်content marketing အကြောင်းကိုကေကနည်းအကျဉ်းဖော်ပြလိုက်တယ်အဲ့တော့အခုနောက်ပိုင်းမှာ digital platform ကအရန်ကိုအားကောင်းလာတယ် digital တွေကလုပ်ငန်းဝင်မှာပါဝင်ပတ်သက်နေတဲ့အတွက်ကေတို့ကဒီ digital အကြောင်းတွေကိုသိဖို့လိုအပ်တယ်နောက်ပြီးတော့ digital platform ပေါ်မှာဖန်တီးတဲ့ဒီ content အမျိုးအစားတွေကိုလည်းကေတို့သိဖို့လိုအပ်တယ်အဲ့တော့ဒီ content marketing နဲ့ပတ်သက်ပြီးသိချင်တယ်ဆိုရင်ကေက ebook လေးတစ်ခုဖန်တီးလိုက်တယ်အဲ့ ebook လေးကို download ဆွဲလို့ရတယ်အဲ့တော့ download ဝင်ဆွဲတဲ့အခါကျရင်သူတို့ကသူတို့ရဲ့download ဆွဲတဲ့သူရဲ့မေးတို့နောက်ပြီးတော့နာမည်တို့ဖုန်းနံပါတ်တို့ဒီလိုအချက်အလက်တွေပေးခဲ့ရတယ်။အဲ့အချက်အလက်တွေကိုကေတို့က data collect လုပ်တာပါ။အဲ့တော့အဲ့ address ဆိုရင်များသောအားဖြင့်ကေတို့ပုံမှန်မြင်နေကြတာရှိတယ်။ဥမာ giveaway ပေးတယ်။အဲ့အတွက်ကြောင့်မလို့ဘာတွေထားခဲ့ပါဘလို့အချက်အလက်လေးပေးခဲ့ပါ။ဒါမှမဟုတ်ရင်ဘလို့ဆက်သွယ်ပေးပါဒီ
အဲ့ဒါတွေဒီဒီ lead generating ရအောင်ပေါ့နော်လုပ်တဲ့ content အမျိုးအစားဖြစ်ပါတယ်အဲ့တော့နောက်ထပ် content အမျိုးအစားကတော့ generate say revenue ကတော့အရောင်းရဖို့ပဲဝင်ငွေရဖို့ကိုပဲဥတည်တဲ့ဒါ content အမျိုးအစားပါအဲ့တော့ content စကလေးကဘယ်နေရာခိုင်နှုန်း discount အခုချက်ချင်းဝယ်ဖို့သင့်ပြီးစသဖြင့်ကတော့ဒီပေါ့နော်ကိုရဲ့ဒီစဖတ်တဲ့ orient ပေါ့เนาะဒီ contact ကိုကြည့်ရဲ့ orient ကိုကိရောကအားချမ်းပုံစံလေးအဲရပေါ်ပြပြီးတော့ဖန်ပြီးရဲ့ကိုနဲ့အမျိုးအစား discount ပေးတဲ့ contact အမျိုးအစားတွေကိုကိရောကအသုံးပြီးတော့ generate စေးရအောင်ကိရောလှုပ်ဆောင်ပါတယ်အဲ့တော့ဒါ generate စေးရဖို့အတွက်ဥတည်ရဲ့ contact အမျိုးအစားပါနောက်ထပ် contact အမျိုးအစားကတော့ကိရော educating current and potential customer ကိုရဲ့လက်ရှိ customer တွေကို educate ပေါ့เนาะinformation မျှဝေပြီးတော့အလားအလာရှိတဲ့ဖြစ်နိုင်ရည်ရှိတဲ့ကိုယ့်ရဲ့ဖောက်တယ်ဖြစ်လာနိုင်တဲ့သူတွေကိုကိုယ့်ရဲ့ကုန်ပစ္စည်းအကြောင်းကိုရှင်းပြတာပါအဲ့လို content အမျိုးအစားကိုကိတို့က blog ပုံစံလေးတွေရေးတယ်အဲခါလေးကျတော့လေ photo လေးတွေအများကြီးငယ်ပဲဖန်တီးလိုက်တာရှိတယ်ကိုယ့်ရဲ့ product တွေဘလို့ရလက်တွေရှိတယ်ရလက်ကောင်းတွေရှိတယ်အဲ့တော့ content တစ်ခုလုံးဒီရောင်းတာမပါဘဲね information ပေးတာ educating လုပ်တာတစ်ခုကိုပဲကိတို့ဥတီပြီးတော့ဖန်တီးရဲ့ content အမျိုးအစားဖြစ်ပါတယ်နောက်တစ်ခုကတော့ကီရို customer loyalty and engagement improvement ဖောက်တယ်ရဲ့တစ္ဆာရှိမှုနဲ့ relation တိုးစေချင်တာပါဒီနေရာမှာကီ customer loyalty ပိုင်းနဲ့နည်းနည်းလေးပြောပြပေးချင်ပါတယ်ကီရိုက customer ဆိုရင် customer အသက်တွေရဖို့ကိုပဲအာရုံစိုက်နေလို့မရပါဘူးကီရိုမှာရှိနေတဲ့ customer အဟောင်းကြီးကီရိုရဲ့အပေါ်မှာ loyalty ဖြစ်လာပြီးတော့ကီရိုရဲ့ brand မှာ brand ဖြစ်နေဖို့အတွက်ကီရိုအာရုံစိုက်ဖို့လိုအပ်ပါတယ်အဲ့တော့ customer loyalty ဆို loyalty နဲ့သက်ဆိုင်နေပေါ့နော် customer ရဲ့ loyalty ကိုရစေမယ့် content တွေကိုလည်းကီရိုဖန်တီးဖို့လိုအပ်ပါတယ်အထူးသဖြင့်ကီရိုဒီ product တွေရောင်းနေသူဆိုရင်လည်းဒီ customer loyalty အတွက်ဆိုရင်ကီရိုကဒီပေါ့နော် member ကရှိတဲ့ customer ဆိုရင်ဘယ်နေရာခိုင်နှုန်း shop ပေးမယ်ဆိုတဲ့ပုံစံမျိုးပေါ့ပစ္စည်းပဏ္ဏမျိုးယူတဲ့ customer ကိုဘလောက်ယာခိုင်နှုန်းထပ်ပြီးတော့ short ပေးမယ်ဆိုတဲ့ပုံစံမျိုး customer loyalty ရအောင်ကီရိုလှုပ်ဆောင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကီရို engagement improvement အဲ့ကလည်းဒါ customer loyalty ရတဲ့ပုံစံမျိုးနဲ့ဆက်ဆက်နေပါတယ်အခုဒီ product ကိုဒီ post ကို share မယ်ဆိုရင်ဒါဘယ်နေရာခိုင်နှုန်း short ပေးမယ်ဆိုတဲ့ပုံစံမျိုးပေါ့သူတို့ရဲ့ engagement ဖြစ်တဲ့ like share comment ခု reaction တစ်ခုခုကိုကီရိုရအောင်ဒါဥတည်ပြီးတော့ဖန်တီးရဲ့ content အမျိုးအစားဖြစ်ပါတယ်နောက်ထပ် content အမျိုးအစားကတော့ attract new customer ဖောက်တဲ့အသစ်တွေကိုပဲကီရုကစွဲဆောင်ဖို့အတွက်ဖန်တီးတဲ့ content အမျိုးအစားပါအဲ့ဒါကြတော့ဗာလဲဆိုရင်ကီရုအခုဒီ application လေးကီရုမုတ်တီမှာတဲ့ food panda application မှာဆိုရင်ကီရုဆက်ဆက်ကြည့်ဒီ application ကို download ဆွဲလိုက်တာ ਨੇ ဒီမုတ်တီမှာတဲ့ခါမှာဘယ်နေရာခိုင်နှုန်းဒါ discount ရတယ်အဲ့တော့ attract new customer customer အသစ်အသစ်တိုင်း new sign up တိုင်းနေရာတိုင်းတော့ discount ရှိပါတယ်ဆိုတာက customer အသစ်တွေကိုဆွဲဆောင်လိုက်တဲ့ content အမျိုးအစားဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ဒီလို promote new products and improve product position ကိုယ့်ရဲ့ထုတ်ကုန်အသစ်ကိုကြော်ညာပြီးတော့ကိုယ့်ရဲ့ကုန်ပစ္စည်းရဲ့ market ကိုရယူချင်တဲ့အခါမှာဖန်တီးတဲ့ content ပါ။အဲ့ဒါကဘလို့အမျိုးအစားလဲဆိုရင်ကိုယ့်ရဲ့ product တွေအကြောင်းကိုကိုယ့်ရဲ့ brand အကြောင်းကိုလူတွေကသိရမယ်။brand awareness ရအောင်အရင်လုံးဆောင်ထားရမယ်အဲ့တော့ brand အကြောင်းကိုသိပြီးတဲ့အခါမှာအဲ့ brand ကနေပြီးတော့နောက်ထပ် product အသစ်တွေရတဲ့အခါမှာအဲ့ product တွေရဲ့ feature လေးတွေနောက်ပြီးတော့အကျိုးရှိရပေါ့နော်သူ့ရဲ့ distraction လေးတွေအဲ့ဒါလေးတွေကိုပဲပေါ်ပြထားတဲ့ content အမျိုးအစားဖြစ်ပါတယ်နောက်တစ်ခုကတော့ကေရို product တွေရဲ့ position ပေါ့နော် market position ရဖို့အတွက်ခုဆိုရင်တော့ကေရို့ရဲ့ product က market ကဘယ်နည်းဘယ်လောက်အဆင့်ကိုရောက်ရှိနေပြီးဘယ်လိုမျိုးကိုဘလိုမျိုးထောက်ခံချက်လက်မှတ်တွေရရှိထားပါတယ်။ဘာညာဆိုပြီးတော့ကျေရို content တွေဖန်တီးကြတယ်ပေါ့เนาะ။အဲ့ဒီအမျိုးအစားဖြစ်ပါတယ်။အဲ့တော့အခုပြောပြတာဒီကျေရို့ပေါ့เนาะများသောအားဖြင့်အသုံးပြုလေးရှိတယ်။ content goals ပေါ့เนาะ object တွေအမျိုးအစားဖြစ်ပါတယ်။အဲ့လိုမှမဟုတ်ဘဲနဲ့ကိုကကိုယ့်ဘာကိုစိတ်ကြိုက်ဒီသေးတွေကမဟုတ်ဘူး။ကိုစိတ်ကြိုက်ဒီ objective goals ကိုဖန်တီးခြင်းနဲ့ဆိုရင်လည်းရပါတယ်။အဲ့တော့အဓိကကတော့ကေရို goals တို့ objective တို့ကိုကိုစိတ်ကြိုက်ဘလောက်ပင်ဖန်တီးပါစေကေရို format တစ်ခုထဲမှာရှိနေဖို့လိုအပ်ပါတယ်အဲ့တော့အဲ့ format ကဘာလဲအဲ့ format အကြောင်းကိုကိဆက်ပြီးတော့ပြောပြပါမယ်ဒီ format ကတော့ကေရို smart ဆိုတဲ့ format ဖြစ်ပါတယ်အဲ့တော့ကေရို content marketing အတွက်
goals တွေ objective တွေချမှတ်တာမှမဟုတ်ပါဘူးကိတို့တခြား digital marketing အတွက်ပဲဖြစ်ဖြစ်တခြားပေါ့နော်ကိုယ့်ဘန်ကို landing နေလုပ်တဲ့အခါမျိုးပဲဖြစ်ဖြစ်ကိတို့တခြားအလုပ်လုပ်တဲ့အခါမျိုးပဲဖြစ်ဖြစ် objective တွေ goals တွေချမှတ်တဲ့အခါမှာကိအခုပြောတဲ့ smart format ကိုအသုံးပြုဖို့လိုအပ်ပါတယ် smart format ကိုအသုံးပြုတဲ့အခါမှာဒါကိတို့ရဲ့ချမှတ်လိုက်တဲ့ user ချက်ပန်းနိုင်ကိုရောက်ရှိအောင်စောင့်နိုင်ဖို့အတွက်ဒါပို့ပြီးတော့အခွင့်အလမ်းများများရှိမှာဖြစ်ပါတယ်အဲ့တော့ smart format ကနံပါတ်1ကကြတော့ x ပေါ့နော် specific တိကျတေချာရမယ်ကိုချလိုက်တဲ့ goals ဒီတိကျတေချာမှုရှိရမယ်ကိုဘာဖြစ်ချင်တာလဲဥပမာကေရုကကိုဖြစ်ချင်တာတွေအများကြီးကိုတပြိုင်တည်း goals ချမှတ်လို့မရပါဘူးကိုဖြစ်ချင်တာတစ်ခုကိုတစ်ချိန်မှာတစ်ခုပဲ goals တွေကိုချမှတ်မှာဖြစ်ပါတယ်အဲ့ခါမျိုးကြရလဲကေရုကတိတိကျကျနဲ့ဒီ goals ကိုချမှတ်ဖို့လိုအပ်ပါတယ်နောက်တစ်ခုကတော့ကေရု measure a ပဲပေါ့နော် m ပေါ့တိုက်တာ၍ရှာတော့ကိတို့ချလိုက်တဲ့ဒီ goals objective ကြီးကပြန်လဲပြီးတော့တိုက်တာကြီးလို့ရတဲ့ဟာဖြစ်ရပါမယ်ဥပမာအားဖြင့်ကိတို့ကကြော်ညာ campaign တစ်ခုလို့ပေါ့နော်ကြော်ညာတစ်ခုကိုကိတို့ဒေါ်လာ1000သုံးပြီးတော့လုပ်လိုက်တယ်အဲ့ဒေါ်လာ1000သုံးလိုက်တဲ့ကြော်ညာကြောင့်ကိတို့ဝယ်သူ100ယောက်ရရမယ်အဲ့ခါမျိုးမှာဆိုရင်ဒီ campaign ပြီးွားတဲ့ခါမှာကိတို့ရှီမှာဝယ်သူ100ယောက်ရမရကိုကိတို့ပြန်ပြီးတော့ကြည့်လို့ရတယ်ဒါဒီ measure ebay သဘောတရားကိုမြင်တာအောင်ပြောတာပါအဲ့တော့ကိတို့ဒီ content တွေဖန်ပြီးတဲ့ခါမှာလေဒီ measure ebay ပေါ့နော်တိုက်တာရရတယ်ဆိုရဲစနစ်ကိုကိတို့ထည့်သွင်းဖို့လိုပါတယ်ဥပမာအပြင်ကိတို့ကengagement ရဖို့အတွက်ဒီ content ကြီးကိုဖန်တီးရဆိုပြီးရည်ရွယ်လိုက်တယ်။ဒါဆိုရင် measure event အနေနဲ့ engagement ဘယ်လောက်ရရမှာလဲ။ engagement တိကျရမယ်။ဒါဆိုရင်ကိတို့ကဒီ content ကြီးကိုကိတို့တပတ်လောက်အထိစောင့်ကြည့်မယ်။ engagement တိကျရမရပေါ့နော်။အဲ့ဒါပြီးွားရင်ကိတို့ဒါကိုကိတို့ measure event ပြန်ပြီးတော့တိုင်းတာကြည့်တာပေါ့။နောက်တစ်ခုကတော့ကိတို့ a achievable တကယ်ရယူနိုင်တဲ့ဟာဖြစ်ရမယ်။အဲ့တော့ကိတို့မဖြစ်နိုင်တဲ့ဟာပေါ့နော်တကယ်မရယူနိုင်တဲ့ဟာတွေကိုကိတို့သွားပြီးတော့ goals တွေ objective တွေချမှတ်လို့မရပါဘူးပုံမှန်ကြော်ညာလုပ်ရင်တောင်မှဒီ engagement တရားလောက်မရနိုင်တာကိုကြော်ညာလုံးဝမလုပ်ဘဲနဲ့ဒီ organic နဲ့ပဲကိတို့ဒီ content တွေကိုဖန်တီးပြီးတော့ဒီပေါ့ engagement တရားလောက်လိုချင်တဲ့မျိုးဆိုတာကမဖြစ်နိုင်ဘူးပေါ့နော်အဲ့တော့တကယ်ရယူနိုင်တဲ့ achievable ဖြစ်နိုင်တဲ့ amount တစ်ခုကိုကိတို့ဒါချမှတ်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့အာပေါ့နော် realistic အမှန်တကယ်တည်တည်ကြကြတည်တည်ကြကြပါအဲ့တော့အမှန်တကယ်လုံနိုင်တဲ့ဖြစ်နိုင်တဲ့ဟာကိုပဲကေရို goals ကိုချမှတ်မှာဖြစ်ပါတယ်ဥပမာပြကေရို့ကကေရို့ချမှတ်လိုက်တဲ့ goals ဒီကေရို့ကဒီ engagement နေအများကြီးလိုချင်တယ်အဲ့တော့ကေရို့ရဲ့ page မှာကြတော့အခုမှစပြီးတော့ page ကိုစပြီးတော့ပေါ့နော် platform ပေါ့ကေရို့ content တည်မဲ့ platform ကအခုမှစပြီးတော့ create လုပ်တဲ့ platformပြီးတော့ကေရိုကြော်ညာကိုလည်းမလိုဘူး organic နဲ့လည်းသွားတယ်ဒါပေမဲ့အဲ့ချက်ချက်တင်ချင်ပထမဆုံး post မှာနေကေရို engagement နေအများကြီးလိုချင်တယ်ဒါဆိုရင် realistic မဖြစ်ပါဘူးအမှန်တကယ်လှုပ်ဆောင်မှုမလွယ်ဘူးမဖြစ်နိုင်ဘူးပေါ့အဲ့တော့ဖြစ်နိုင်ရည်ရှိတယ်အမှန်တကယ်လှုပ်ဆောင်နိုင်တဲ့ဟာဥမာကို page ကိုယ့်ရဲ့ page ပေါ့နော်ကိုယ့်ရဲ့ platform မှာကိုယ့်ရဲ့follower ဖြစ်ဖြစ်ပေါ့နော်တသောင်းလောက်ရှိရဲအဲ့မှာမှကိုက engagement အနေနဲ့ post တစ်ခုကို engagement တရားလိုချင်နေဆိုရင်ဖြစ်နိုင်ရည်ရှိပါတယ်နောက်တစ်ခုကတော့ Kiro time မှာအဲ့တော့ time period လိုပါတယ် Kiro ဒီ content တစ်ခုကိုဖန်တီးလိုက်တဲ့အခါမှာဒီ content ကို Kiro ချမှတ်လိုက်တဲ့ goal ဒီဘယ်အတိုင်းကနေဘယ်အချိန်ကစပြီးရောဘယ်အချိန်မှာဆုံးမယ်ဆိုတဲ့ဟာရှိရအောင်မယ်ခုနပြောသလိုဒီ content ရဲ့ goals ရောက်မရောက် Kiro ဘယ်လောက်စောင့်ကြည့်မှာလဲတရက်လား2ရက်လား24 hour လား48 hour လားဒါမှမဟုတ်ရင်တပတ်လားပေါ့အဲ့ဒီအချိန်လေးပေါ်မှာမူတည်ပြီးတော့ကေရိုရဲ့ဒီ content ကြီးကကေရိုချမှတ်ထားတဲ့ goals ကိုမိမမိကေရိုပြန်လဲတိုင်းတာလို့ရမှာဖြစ်ပါတယ်အဲ့တော့ကေရို content တစ်ခုကိုဖန်တီးမယ်ဆိုရင်ဒီ smart format တွေဝင်အောင်ဖန်တီးပါ goals ချမှတ်မယ်အဲ့ခါကျရင်ကိုဘာဖြစ်ချင်တာလဲပေါ့နော်ပြီးွားရင်မျိုးတိုင်းပြန်ပြီးတော့တိုင်းတာကြမလဲဘယ်အချိန်ထိကေရို PDF အနေနဲ့သတ်မှတ်ထားမလဲစတာတွေကိုကေရိုစဉ်းစားမှာဖြစ်ပါတယ်ဒီကေရို WHY ပေါ့နော်ဘာကြောင့်ဒီ content ကြီးကိုကေရိုဖန်တီးရတလဲဆိုပြီးတော့ objective goal စေကိုကေရိုချမှတ်မယ်နီလန်းလေးကိုကေပြပြပေးသွားတာဖြစ်ပါတယ်အဲ့တော့များသောအားဖြင့်ချမှတ်လေးရှိတယ်ဒီ objective goal စေချမှတ်လေးရှိတယ်ပေါ့နော် title တွေကိုလည်းကေပြပြပေးသွားပါတယ်အဲ့တော့ကိုကအဲ့အပြင်ကနေကြော်လို့ပြီးချမှတ်ခြင်းလဲဆိုရင်ဒီခုနပြောသလိုဒီ smart format ကလေးတွေကိုတော့ဝင်အောင်ချမှတ်ဖို့အတွက်လိုအပ်ပါတယ်အဲ့တော့ကေရိုနောက်ထပ်သင်ခန်းစာလေးမှာထပ်ပြီးတော့တွေ့ကြမယ်